လုံးမဲမင်္ဂလာပါရှင် Crayon channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါသွားမှာကတော့ Haji Lane ပေါ့နော် Haji Lane လမ်းပါ tourist attraction ရှိတဲ့နေရာကဒီ Sultan ဗလီကိုသွားပြီးတော့ပုံသွားဆွဲမှာပေါ့နော်ဒီဟာကဆိုလို့ရှင် tourist attraction အရင်ရှိတယ်ပြီးတော့ကြာရင်စင်ကာပူမှာ Instagram မှာလည်းနာမည်ကျော်တဲ့နေရာပါသူကဒီဘက်ဘေးပတ်လည်မှာလက်ဆောင်ပစ္စည်းတွေရောင်းတယ်ပြီးတော့ဈေးဝယ်လို့လည်းကောင်းတယ်ပေါ့နော်ကလားတွေနဲ့ပတ်သက်တဲ့ကော်စောတွေထီးတွေအလှပြင်ပစ္စည်းတွေအလားမျိုးတွေမီးဆိုင်တွေပေါ့နော်အဲ့ဒါမျိုးတွေ decoration နဲ့ပတ်သက်တဲ့ဟာမျိုးတွေတွေ့ရတဲ့နေရာပါရှင်ကတော့ဒီနေ့အကြောင်းဖကြီးဆွဲဖို့လို့အတွက်ဒီပုံကဗီဒီယိုမရိုက်ခဲ့ရဘူးပေါ့နော်မရိုက်ခဲ့ရတော့ဒီပတ်ဝန်းကျင်မှာပဲကိုဆွဲပြီးတဲ့ဟာလေးကိုပဲလိုက်ကြည့်ပြီးတော့ကိုဆွဲတဲ့ဟာလေးကိုပဲဒီဗီဒီယိုထဲမှာပါသွားမယ်ပေါ့နော်ဒါကတော့သူများတွေစပြီးတော့ဆွဲနေပြီပေါ့နော်ဆွဲနေပြီတချို့တွေလည်းတော်တော်များများပြီးနေကြပြီအခုအချိန်ကဆိုလို့ရှိရင်7နာရီခွဲဝန်းကျင်ပေါ့နော်သူကစတာ9ခွဲကနေပြီးတော့12:15အထိစတယ်ပေါ့နော်တချို့တွေလည်းနေပူကြီးထဲမှာထိုင်ပြီးတော့ဆွဲနေကြတော့မှာကိုဗစ်ဖြစ်တော့ဆိုလို့ရှိရင်ဒီလမ်းတွေကလူမရှိသလောက်ပဲပေါ့နော်အကူမှပြန်ပြီးတော့လူပြန်စီလာတာပေါ့နော်ကဲကိုလည်းစားတဲ့နေရာနေပြီးတော့sketch ကောက်တယ်ပေါ့နော် sketch ကောက်ပြီးတော့ water color လေးပါထပ်ထည့်တယ်ကိုကတော့ sketch ကောက်တာ15မိနစ်လောက်ပဲကြာမယ်ထင်တယ် water color အပြီး10မိနစ်20ပဲကြာပါတယ်ဒီပုံလေးကိုအကျန်း sketch ကောက်လိုက်တယ်ပေါ့နော်ကိုအနေနဲ့စိတ်တိုင်းတော့မကြဘူးဒါပေမဲ့ပြီးသွားတယ်ပေါ့နော်ကဲရဲ့ YouTube channel လေးကိုကြည့်ချင်တဲ့ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါနော်他们是自己画ပုံပြီးသွားတယ်ဆိုတဲ့အတွက်ကြောင့်မလို့စောက်တွေစုချပြီးတော့ group photo ရိုက်ဖို့လို့အတွက်ပေါ့နော်ပြီးတော့ over စကားချွေမယ်ပေါ့နော်ထုံးစံအတိုင်းသူများတွေတင်းနေ character တွေကိုလည်းဒီမှာကစုပြီးတော့ကြည်လို့ရတယ်ပေါ့နော်သူများတွေနဲ့ outdoor sketch ဆွဲရတာပြောဖို့ကောင်းပါတယ်တကယ်လို့စိတ်ဝင်စားတယ်ဆိုလို့ရှိရင်ရဲ့ Facebook page မှာပဲဖြစ်ဖြစ်ဒီ YouTube channel မှာပဲဖြစ်ဖြစ် comment ပေးပြီးတော့လှမ်းပြီးတော့ဆက်သွယ်ပြီးလာ join လို့ရတယ်ပေါ့နော်festivities and the lightings and everything over there. So do join us next week. And before you leave today, we have a long-time member, Alina. Okay, I just call her Alina K for short. She's from Russia, but she is. အဆုံးထိကြည့်ရှုပေးတဲ့တယောက်ချင်းတိုင်းကိုကျေးဇူးတင်ပါတယ်ရှင်။နောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ကြရအောင်နော်။တတား